ဒီကနေ့ဩစတြေးလျနိုင်ငံ Brisbane မြို့ကနေနားထောင်ကြတဲ့မြန်မာနေချင်းသင်းတော်ကနေနားထောင်ကြတဲ့မိဘညီကိုမောင်မများမြန်မာပြည်မှတော်၎င်းကမ္ဘာနိုင်ငံသီးသီးမှတော်၎င်းကြည့်ရှုကြတဲ့မိဘညီကိုမောင်မများတင်တို့ပေါ်သို့ဖျားသခင်ထံတော်ပါမှကောင်းချီးမင်္ဂလာတက်ရောက်ပါစေလို့ထပ်လောင်းကောင်းချီးပေးလိုပါတယ်နှုတ်ကပတ်တော်အတွက်ဆုတောင်းကြပါစို့အဖဖျားတရပြီးတရတစ်ချိန်ပြီးတစ်ချိန်လွန်မြောက်တာကိုရောကြီးစွာတတ်ပါလူကိုဖန်ဆင်းပြီးလူကိုချစ်တဲ့ဖခင်ကိုကိုးကွယ်ရလို့ယေရှုတင်နေအပြစ်ကိုမုံမိမဲ့အပြစ်သားကိုချစ်လျက်ယေရှုခရစ်တော်ကိုယုံတော်သူသည်ဖခင်သားအဖြစ်ပြောင်းလဲလျက်ဖခင်သားတွေအတွက်ကိုရရဲ့အကြံစီကြီးချောင်းကိုတမန်တရားအဖြစ်သိခွင့်ရလို့ကိုရောနာမဘုံချီပါစေထိုနဲ့တဲ့တမန်တရားကိုဖော်ပြတဲ့အခါကျွန်တော်ပြောခြင်းထက်ကိုရောပြောခြင်းသာဖြစ်စေပါနားထောင်တော်သူအားလုံးရဲ့နှလုံးသားတကားကိုအားလုံးဟာဖွင့်ထားလျက်ကိုရောဖော်ပြမဲ့အရာကိုဝန်ခံလျက်နှုတ်ကပတ်တော်အဖြစ်ကျွယ်ဝတဲ့ကောင်းကြီးခံစားရစေပါယေရှုခရစ်တော်နာမအဖြစ်ဆုတောင်းဝေငှပါတယ်ဖျားအာမင်ဖျားသခင်ရဲ့ခြေစော်ကိုချီးမွမ်းပါတယ်ရှေးဦးစွာစကားလေးတစ်လုံးဖော်ပြခြင်းပါတယ်အဲ့ဒါကတော့ဗာလဲဆိုဘုရားသခင်ကကျွန်တော်တို့ကိုလုံလောက်ယုံပဲပေးခြင်းနဲ့ဖျားမဟုတ်ဘူးတသက်လုံးဖူလုံအောင်ပါပေးခြင်းနဲ့ဖျားဖြစ်တယ်ဒါပြောချင်ပါတယ်ကျွန်တော်တို့ကိုဘုရားလုံလောက်တလောက်ပဲပေးခြင်းနဲ့ဘုရားမဟုတ်ပါဘူးတသက်လုံးဖူလုံအောင်ပါလုပ်ပေးခြင်းနဲ့ဘုရားဖြစ်တယ်ဒါကြောင့်ပေတရုဟာငားမြားတော့သူတညဖားနေတာသူတညစာလုံလောက်ဖို့ပဲဖားနေတာဒါပေမဲ့သခင်ယေရှုနဲ့သူတွေ့လိုက်တဲ့အခါသခင်ယေရှုကဒီရေနက်ရာရွှေ့ပြီးသူရသွားတဲ့ငားကဘလောက်များလဲဆိုတော့သခင်ယေရှုနောက်သူလိုက်တဲ့3နှစ်ခွဲလုံးမှာပေတရုကယေရှုနောက်3နှစ်ခွဲလုံးလိုက်ပေမဲ့အဲ့ရရှိတဲ့လေနှစင်းပြည့်ငါးလေပေတရုရဲ့ဇနီးနဲ့မိသားစုလုံလောက်ပြီးပို့ရှံတယ်ဗျ။တောင်းကြည့်လေပေတရုကိုသခင်ယေရှုကပြောတယ်မင်းပိုက်ကွန်ဆောငါနောက်လိုက်အဲ့ဒီပိုက်ကွန်နဲ့အဲ့ကြံတဲ့ငါအားလုံးကသူ့ဇနီးကလာယူသွားရုံပဲ။ပြောချင်တာကပေတရုကိုခေါ်မယ်ဆိုကြတဲ့တခါတည်းသူကအရင်လှုပ်ပေးလိုက်တာ။တောင်းပေတရုကလွတ်ကျွတ်ယေရှုနောက်သူတောက်လျှောက်လိုက်နိုင်တယ်။ဘာကြောင့်လဲဆိုတော့သခင်ယေရှုရှိတော့သူအကုန်ရတယ်လေ။သူမျက်စိရှိမှရင်တစ်ချက်တည်းအကုန်ပြန်ရတာ။အော်ဒီရောက်ကြည့်ခြင်းအဖြစ်သင်ဟာသခင်ယေရှုရှိတော်သူဟာဆုံးချုံမှုရှိပေမဲ့သခင်ယေရှုလှုပ်ရင်တစ်ချက်တည်းပြန်ရတယ်အာမင်။ဒါကြောင့်ပေတရုကယုံတယ်ဒါကြောင့်ဒီຢာတွေအားလုံးသူစွန့်ပြီးလိုက်ရဲတယ်ဘာလို့ယေရှုရှိတဲ့ကြောင့်ဘယ်နေရာရောက်ယေရှုတခွန်းပြောရင်အကုန်ပြန်ရမယ်။တောင်းဒီကနေ့ဖူလောင်အောင်လုံလောက်တာထပ်ပူရှာအောင်ပေးမယ်ဘုရားနာမဘုန်းကြီးပါစေ။ထိုဘုရားကိုကျွန်တော်တို့ကကောင်းစွာမြင်တတ်ဖို့လိုတယ်။ပေတရုကကောင်းစွာမြင်တတ်သွားတယ်။ဘာကြောင့်လဲဆိုယေရှုရှိရင်အကုန်လုံလောက်တယ်။တောင်းသခင်ယေရှုကထပ်ပြောခြင်းနဲ့လိုအပ်တယ်လို့လုံလောက်တယ်။လောကမှာပတ်စံ3,000ဟာအမေရိကန်ဒေါ်လာ300နော်အမေရိကန်ဒေါ်လာ1000ဟာလိုအပ်ပါတယ်။ဒါပေမဲ့မလုံလောက်ပါဘူး။ဒါပေမဲ့ယေရှုခရစ်တော်ကလိုအပ်တာထက်လုံလောက်ပါတယ်။နားလည်အောင်ပြောရင်တော့သင်ဘဝမှာလုံလောက်ခြင်းမရှိတာအားလုံးကယေရှုရှိရင်လုံလောက်ပြီလို့ဒီကနေ့ဝန်ခံပါရှံထွက်တဲ့ကောင်းကြီးခံစားရမယ်။ထိုအရှင်ကိုကျွန်တော်ကောင်းစွာမြင်တတ်ဖို့တော့လိုတယ်။ဒါကြောင့်အားနဲ့မြို့မိတယောက်ကသူ့ဘေးအိမ်နဲ့သူနဲ့အိမ်နီးချင်းကတ်တော့သူ့ကလေးမောက်ကနေလှမ်းကြည့်လိုက်ရင်ဘေးအိမ်ကသူတို့အဝတ်လျှော်ပြီးအဝတ်လှမ်းတဲ့အခါမှာသူတို့အဝတ်လှမ်းနိုင်အဝတ်တွေကမပြောင်းဘူးအဲ့တော့ဒီမျိုးမြလှမ်းကြည့်ဟိုဘက်အိမ်ကလူတွေအဝတ်မပြောင်းဘူးနော်ဟိုဘက်အိမ်ကလူတွေကအဝတ်မပြောင်းဘူးနော်ဟိုဘက်အိမ်ကလူတွေကအဝတ်မပြောင်းဘူးနော်သူဒါပဲသူ့ယောက်ျားကိုနေ့တိုင်းပြောတယ်တနေ့တော့အခါမှာဒီမျိုးမြအဲ့လိုပဲဟိုဘက်အိမ်ကိုလှမ်းကြည့်မယ်ဆိုပြီးကြည့်လိုက်တာဟာဒီနေ့ကျတော့အဝတ်တွေပြောင်းနေတယ်ဟာသူ့ယောက်ျားပြောတာဟာယောက်ျားဟိုဘက်အိမ်ကလူတွေအဝတ်တွေပြောင်းနေတာပဲအဲ့ယောက်ျားသူ့ပြောတယ်အပြောင်းမှာပေါ့တဲ့မနက်ကအိုက်မှန်ငါတိုက်ထားလို့မှန်တိုက်ထားတာတကယ်တော့သူဟိုဘက်ကိုလမ်းကြည့်တာသူ့မှန်နဲ့လမ်းကြည့်တာကြီးကတ်တဲ့မှန်နဲ့ကြည့်တာကြီးကတ်တဲ့မှန်နဲ့ကြည့်တော့တကယ်တော့ဟိုဘက်ကအဝတ်ကပြောင်းတယ်သူ့မှန်ကြီးကတ်တော့သူကြည့်တိုင်းကကြီးပဲကတ်နေတာဒါပေမဲ့သူ့ယောက်ျားသဘောပေါက်တယ်ဩမိမနေ့တိုင်းကြည့်ပြီးမပြောင်းဘူးနော်မပြောင်းဘူးနော်ပဲပြောတော့နောက်နေ့မနေ့ကျအစောကြီးတိုက်ပေးထားတာဟိုဘက်ကအဝတ်မပြောင်းတာမဟုတ်အိမ်ကမှန်မပြောင်းတာဒီနေ့ချက်တော်ညီကောင်မောင်မကျွန်တော်မျက်စိရောပြောင်းရဲ့လားစဉ်းစားရကျွန်တော်ဘာကြည့်လဲတကယ်မြင်လားဖခင်လှုပ်ပေးမယ်တကယ်ယုံလားဖခင်လှုပ်နိုင်တဲ့တကယ်စိတ်ချလားအဲ့လိုလူကိုဖခင်တကယ်လှုပ်ပေးတယ်အာမင်တော့ကျွန်တော်ဖခင်ကိုစိတ်ချဖခင်ကိုယုံ
ဖယားကိုယုံတော်သူဖယားကိုစိတ်ချတော်သူမှာတဲ့တိုင်9တိုင်ကိုနားလည်ရမယ်။တော့ကျွန်တော်ဒီကနေ့ဝင်ငှမဲ့ခေါင်းစဉ်ကတိုင်9တိုင်ဖြစ်တယ်။ဟာတိုင်9တိုင်ဆိုတော့ဘာတိုင်နေလဲ။သုတ်တန်ကျမ်းခန်းကြီး9အငယ်1ကျွန်တော်ငယ်ဖတ်ပေးခြင်းနဲ့သုတ်တန်ကျမ်းခန်းကြီး9အငယ်1ဉာဏ်ပညာသည်အိမ်တိုင်9တိုင်ကိုခုတ်၍မိမိနေရာအိမ်ကိုစောက်လေပြီ။ကျမ်းစာမှာရေးထားတယ်ဉာဏ်ပညာဖယားပေးတဲ့ဉာဏ်ဒါကြောင့်အင်္ဂလိပ်စကားမှာ wisdom နဲ့ knowledge နဲ့မတူဘူးဗျ knowledge ဆိုတာကစာဖတ်ရင်ရတယ်ဘုဒ္ဓဆိုတာစာဖတ်လို့ရတယ်ဗျ wisdom ဆိုတာကဖယားပေးမှရတယ်အောင်ရှောင်းမောင်မင်းကြီးကဒီသုတ်တန်ကျမ်းကိုရေးတဲ့အခါထူးခြားတယ်သူကဉာဏ်သိကောင်းတာဟုတ်ရှောင်းမောင်ဘယ်လောက်တောင်ဉာဏ်ကောင်းသလဲဆိုရင်သူကလေတရက်ကိုဒီလိုစာတကိုက်နော်ဒီလိုကျန်းစာအုပ်ဆိုဒါတကိုက်ပါဇက်နဲ့တကိုက်ကိုက်ပြီးတော့တနေ့လုံးသူဖတ်ပြီးညကျရင်အလွတ်ပြန်ပြောနိုင်တယ်ဘုရားသခင်ကအဲ့လိုဉာဏ်မျိုးသူ့ပေးထားတာဗျတောင်းတော့ဉာဏ်ပညာမှာအမခံထူကြတယ်တောင်းရှောင်းမောင်မင်းကြီးစကားပြောမယ်ဆိုတခြားနိုင်ငံကဘယင်တွေရဲ့သားသမီးတွေကရွှေတုပ်ငွေတုပ်တွေနဲ့လာနာထောင်ရသူ့စကားမှာပညာစကားတွေအများကြီးပါတယ်ဒါကြောင့်ရှောင်းမောင်ဟာတုတ်တန်စကားပေါင်း3000ကျော်ရေးခဲ့တယ်တချင်းပေါင်း1005ဘုတ်ဆက်ခဲ့တယ်တော့အဲ့ထဲမှာအဲ့တုတ်တန်စကားထဲမှာပါတဲ့နောက်အဲ့စကားတစ်လုံးကဉာဏ်ပညာသည်အိမ်တိုင်ကော်နာတိုင်ကိုခုတ်၍မိမိနေရာအိမ်ကိုစောက်လိမ့်ပြီအရင်တော့ဣသရေလတွေကသူတို့ရဲ့အိမ်မှာတိုင်9တိုင်ထားပေးရတယ်တိုင်9တိုင်ရှိတဲ့အိမ်ကစိတ်ချရတယ်လေမုန်တိုင်းတိုက်လဲမလဲဘူးလို့အဓိပ္ပာယ်ဆောင်တယ်ဗျဒါပေမဲ့အခုတော့တချို့အိမ်တွေကဒီလိုပဲအဆင်ပြေလို့စောက်နေကြပါတယ်တချို့ကလည်းတိုင်9တိုင်နဲ့အခြေခံပြီးစောက်တာရှိတယ်ဒီကနေ့သင်ဘဝမှာလည်းဒီကနေ့နှုတ်ကပတ်တော်တိုင်းသင်တိုင်9တိုင်ကိုနားလည်ရင်သင်ဘဝမှာခိုင်ခန့်ခြင်းဆိုတဲ့အရာဝင်လာမှာဖြစ်တယ်။တောင်ဒီကနေ့တိုင်9တိုင်မှာပထမဆုံးနံပါတ်1တိုင်တိုင်ကဘာလဲဆိုတော့ယာကုပ်ရဲ့ကြောက်တိုင်ဒီကနေ့ကျွန်တော်တို့သက်တာမှာယာကုပ်ရဲ့ကြောက်တိုင်ကျွန်တော်တို့ထူဖို့လိုတယ်။ကပ္ပဦးကျမ်းခန်းကြီး28အငယ်18ကိုကျွန်တော်ဖတ်ပြခြင်း။ကပ္ပဦးကျမ်းခန်းကြီး28ငယ်18မှာနနစောစောယာကုပ်သည်ထ၍ကောင်းအောင်သောကြောက်ကိုယူ၍မှတ်တိုင်ဖြစ်စေလျက်ထူထောင်ပြီးလင်ကြောက်ထိတ်ဖျားပေါ်၌စီလောင်းလေ၏ကျွန်တော်ဒီဇလန်းလေးကိုအားလုံးကြားဖို့ပါတယ်ယာကုပ်ကသူ့ဖေဣဇက်ကိုလိမ်ပြီးသူ့ဦးလေးလာဗန်ရှိပြေးပါတယ်လမ်းမှာသူကတနေရာရောက်တော့မိုးချုပ်တော့ကြောက်ခဲကိုသူခေါင်းပြီးတော့အိပ်ပါတယ်အဲ့တော့ဒီကြောက်တုံးလေးကိုသူခေါင်းအိပ်တဲ့အခါမှာသူခဏအိပ်မရတော့ခဏနိုးတဲ့အခါထဆူတောင်းတယ်ပြောချင်တာဖျားရှိခိုးတယ်အဲ့ချိန်မှာကောင်းကင်နဲ့မြေကြီးလေကားထောင်တာကိုသူအိမ်မက်မှာယူပါယုံမြင်ရဖယားကသူ့အလားစကားပြောတယ်ဘာလို့သူကဖယားကိုစကားပြောခြင်းစိတ်ရှိလို့တကယ်တော့ယာကုပ်ဆိုတာကတော့လူလေပဲပြီးတော့ခေါင်းမှာတက်တဲ့သဘောအဖေကိုလိန်နေကိုလိန်နေမဟုတ်တာလှုပ်ချင်တဲ့စိတ်ရှိပေမဲ့သူကဒီကြောက်နဲ့ခေါင်းနဲ့ထိတဲ့အခါမှာနူးညံ့ပျော့ပြောင်းလာတယ်တော့ဒီကနေ့အားပေးခြင်းနဲ့ကျွန်တော်တို့ကလူဟာဘလောက်ခေါင်းမှာဘလောက်ပဲလူသက်တာမှာမာကြောပါစေနှုတ်ကပတ်တော်သခင်ယေရှုခရစ်တော်နဲ့တွတ်ထိတော်သူဟာပျော့ပြောင်းလာတယ်အာမင်။ဒါကြောင့်ယာကုပ်ကပျော့ပြားခြင်းအားလုံးကဒီခေါင်းကြောတွေပျော့အောင်ဒီကြောက်ကနေအလုပ်လုပ်ပေးလိုက်တာ။အဲ့တော့ပြောချင်တာကတော့သူကတညာလုံးမိသားရဖွဲ့ဆူတောင်းတယ်လို့အဓိပ္ပာယ်ဆောင်တယ်။ဘာကြောင့်လဲဆိုတော့ तू သွားမယ်လမ်းကြီး तू မမြင်ဘူးဗျ။ तू လေးကိုလည်း तू မတွေ့ဘူး။ तू ဟိုရောက်ရင်စင်ပြေမလားမပြေလား तू မသိဘူး။ဒါပေမဲ့ तू သိတာတော့ဖယားဆူတောင်းဖို့တော့ तू သိတယ်ဒီကနေ့ချက်တော်ညီကိုပေါင်းမလားမနှဖန်တပတ်ခါနောက်လနောက်နှစ်နောက်ရက်ကျွန်တော်မမြင်မရဘူးတဲ့နေ့ကိုကျွန်တော်ဖြတ်ရအောင်ပါဒါပေမဲ့သင်သိထားတာနောက်နေ့နောက်လနောက်ရက်အတွက်မသိလဲရတယ်သင်သိထားတာမိသဟာယဖျားနဲ့ဖွဲ့ခြင်းကိုသိထားရင်နောက်လနောက်နေ့နောက်ရက်ကိုထိုဖျားကတစ်သလုံးတာဝန်ယူမယ်အာမင်အောင်ချမ်းစာပြောတယ်နတ်ဖန်ဖို့မစိုးရိမ်နဲ့တောင်းဒီကနေ့အားပေးခြင်းနဲ့ယာကုပ်ကနောက်သူသွားတဲ့လမ်းကြီး तू မသိဘူးဒါပေမဲ့ तू သိတာဖျားရှိခိုးရင်အစဉ်ပြေမယ်တော့ तू သိတယ်။ဒီကနေ့ချက်တော်ညီကောင်မောင်ကသင်ပါသိထားလဲစဉ်းစားသင်နဲ့ကျွန်တော်သိရမှာကိုးကွယ်ရင်အစဉ်ပြေတယ်။သင်နဲ့ကျွန်တော်သိရမှာမိသားရဖွဲ့ရင်အစဉ်ပြေတယ်။သင်နဲ့ကျွန်တော်သိရမှာဖျားဆုတောင်းရင်အစဉ်ပြေတယ်။အာမင်။တောင်းသင်မသိတဲ့အရာကိုရှောက်မစဉ်းစားပါနဲ့။သင်သိတဲ့အရာလေးနဲ့ပဲသွားပါ။ယာကုပ်က तू မသိတဲ့အရာ तू ရှောက်မစဉ်းစားဘူး။ तू သိတဲ့အရာကတညလုံးဖျားရှိခိုးရမယ်ဆိုတော့ तू သိတယ်။တောင်း तू ထဆုတောင်းတာအဲ့ဒီဆုတောင်းခြင်းက तू ကြောက်တိုင်ထူတာမိသားရကြောက်တိုင်ထူလိုက်တာပြောချင်တာခဏဖျားရှိခိုးလိုက်တာ
အဲ့နေအောင် तू ကမနဲ့မိုးလင်းတဲ့အခါဟာဒါဖះရဲ့ဗိမာန်ပဲဆိုပြီး तू ဘာလုပ်လဲဆိုဤရက်ကဘေဒလထိုရက်ကိုဘေဒလအမိဖြစ်မဲ့လေထိုမျိုး၏အမိဟောင်းကဥလန်လူဇဟူသည်ကဘာဦး28 19ကဘာဦး28 ဖိုင်အဲ့ဒါတွေ့ရအဲ့တော့အဲ့နေရာလေးမှာ तू ကဘေဒလလို့နာမည်ပေးလိုက်တယ်ဘေဒလဆိုတော့ထပ်ဖះကြီးအိမ်တော်မြို့ဟောင်းနာမည်ကဥလန်လူဇအဲ့တကယ်ပဲ तू အဲ့နေရာမှာ तू တယောက်တည်းသွားရပေမဲ့ तू မိဿဟာယဖွဲ့ပြီးဆုတောင်းခဲ့တဲ့အခါသူလည်းရှိမှ तू 20ကြုံခံပြီးတော့ तू အကောင်းဆုံးကောင်းကြီးတွေရောက်ပြီးဘေးရပြီးဘေးသလောက်ကိုပြန်လာတဲ့အခါ तू စီးစံရနှစ်ဆုပ်ခွဲလို့ရနေပြီ။အဲဒီနေ့အားပေးခြင်းနဲ့တရားဖះကိုမိသားရဖွဲ့တဲ့ကြောက်တိုင်ထူရလေ။နေ့တိုင်းသင်မိသားရဖွဲ့တဲ့ကြောက်တိုင်ထူကြည့်။တဲ့ရဲ့အနာဂတ်မှာလေနှစ်ဆမကတော့ကောင်းကြီးကိုဖះပြင်ဆင်ထားမှာဖြစ်တယ်အာမင်။ဒါနံပါတ်1မိသားရဖွဲ့တဲ့ကြောက်တိုင်ထူဖို့လိုတယ်။ဟောဖះမိသားရဖွဲ့ဖြတ်တာဝန်ယူတယ်ဗျ။ညကိုကဖះရှိကိုခြင်းနဲ့စိတ်ရှိတယ်ပြောချင်သူနှလုံးသားကကိုယ်ကိုယ်ခြင်းနဲ့စိတ်ရှိတာအဆင်ပြေတယ်တခါတော့ဟာတဲ့အရန်ဆင်းရဲတဲ့ဆင်းရဲသားတယောက်ကသူကအလုပ်လုပ်ပြီးပြန်လာတော့လမ်းမှာဘယင်ကြီးတိုင်းခန့်လဲ့လေတာနဲ့တွေ့တော့ရှင်မင်းကြီးကသူ့မေးတယ်မင်းဘယ်ကပြန်လာဟာကျွန်တော်လုပ်ကပြန်လာတာတဲ့ကျွန်တော်သိဆင်းရဲတယ်ဗျာတဲ့ဘယင်ကြီးရဲ့တဲ့ကျွန်တော်ကယ်ပါတဲ့ကျွန်တော်ဘယင်ကိုအားကိုးပါတယ်အဲ့ဒါဘယင်ကဲကောင်းပြီသူ့ရဲ့မူးမတ်တွေကိုပြောတယ်ကဲအဲ့ဆဲသားကိုရွှေထုတ်ပေးလိုက်ကွာဟာဆင်းရဲသားကိုရွှေထုတ်ပြီးတော့ဆင်းရဲသားရွှေထုတ်ရပြီးပျော်တာအိမ်လဲရောက်တော့သူရွှေထုတ်ရတဲ့အရာ तू ကလည်းသိတဲ့အတိုင်းပဲအားလုံးကိုချေညာပြီးပျော်တော့အဲ့ဒီညမှာသူ့အိမ်ကိုဓမြလာတိုက်တယ်ဓမြတွေကဓားတွေနဲ့လာတော့ तू ကြောက်လန့်ပြီးပေးလိုက်ရတယ်တော့ तू ငိုပြီးနောက်နေ့ကျတော့အလုပ်ပြန်သွားတယ်ပြန်သွားပြီးဒီလိုပဲနေရင်းနဲ့နောက်တစ်လကျတော့အဲ့လိုပဲဘယင်တိုင်းခန်းလဲလာတော့တွေ့တယ်တော့ဘယင်မေးဟာမင်းကလုံခဲ့တဲ့လားရွှေထုတ်ပေးလိုက်တာကွာမင်းအခုတိဒီမှာစုပ်ပြတ်နေပါလားမင်းဘယ်လိုဖြစ်တာလဲအော်ဘယင်ရဲ့ပေးလိုက်တာကျေးဇူးတင်တယ်အဲ့ဒီနေ့ညပဲဓမြတိုက်တာပါသွားပြီဟာဘယင်ကကြည့်ပြီးမင်းထိမ့်သိမ့်တာညတာပဲကဲဟုတ်ပြီမင်းကဒုတိယချိန် chance ပေးမယ်ဒုတိယချိန်ပါပေးစိန်တစ်လုံးပေးလိုက်စိန်တစ်လုံးဆိုတာဒင်းသီးစားရည်စိန်မဟုတ်ဘူးနော်ပြောချင်တာစိန်တစ်လုံးဆိုတာတရားသီးလည်းမဟုတ်ဘူးစိန်အစ်စ်စိန်ဘယင်ကစိန်သူဘယင်ကသူ့အိတ်ထဲမှာစီးစိန်နေကြောက်မြတ်တွေအများကြီးရှိတယ်လေစိန်တစ်လုံးထုတ်ပေးလိုက်ဟာဘယင်ရှိရရသူပျော်တာဒီတခါတော့သဘောပေါက်သွားပြီဘာသူ့မှမပြောဘူးဘာကြောင့်လဲဆိုတော့ရွှေတုတ်တုံးကသူများပြောတော့ဓမြတိုက်ခံဒီတခါအိမ်ရောက်တော့မိမတော်သူမပြောတော့ဘာသူမှလည်းမပြောဘူးဘာသူမှမသိအောင်ဆိုပြီး तू ကဘာလုပ်လဲဆိုတော့တောက်ရီအိုးထဲမှာအဲ့စိန်ကိုဖွက်ထားတယ်ဖွက်ပြီးကိစ္စတခုရှိလို့ तू အသေးသာအပြင်တစ်ခုသွားပြီးပြန်လဲလာကောအဲ့တောက်ရီအိုးထဲကစိန်ကိုကြည့်တာစိန်မရှိတော့ဘူးဘာလို့သူ့မိမရေစိတ်မှာဆင်းပြီးရေသွားလဲတာအဲ့စိန်လုံးပါတော့ကဲဖြစ်ချင်တော့ကြမ်းကြမ်းဖန်ပါဟောမိမလည်း तू ကမပြောမှစိန်ပါတော့အဲ့သူပြန်လာပြီးမိမကိုဒေါသတွေထွက်တာဟာသူမိမပြောနင်ဆိုကြီးကပြောရင်တော့ငါပဲလဲမလဲငါမသိလို့မှရေစိတ်မှာလဲပါသွားပြီအဲ့စိန်ရေထဲမှာအဲ့တော့ तू ကငါမှားတာအတိပေးတော့လဲဓမြတိုက်တယ်အတိမပေးတော့လဲဟိုမှာရေခတ်ဆင်းတယ်အဲ့တော့ तू ဒီလိုပဲနေနေနောက်တစ်လကြာတော့ရှင်မရင်နဲ့အဲ့လိုပဲသွားတွေ့တယ်လမ်းမှာတိုက်ခန့်လဲလေတော့ဟာဘေးကကြည့်မင်းကွာရွှေပေးလဲမင်းဘဝမပြောင်းမင်းကွာစိန်ပေးလဲမပြောင်းမင်းကြည့်တာကွာတစ်သလုံးဒီပုံပဲကွာမင်းကလေဘယင်စိတ်ဆိုးတယ်မင်းကအကောင်းဆုံးဆွဲတင်တာမင်းမတက်လာဘူးဟောသူပြောပြဟုတ်တယ်ဘယင်မှန်တယ်ကျွန်တော်မှားတာအဲ့ဒီဖြစ်ကြောင်းကုံစင်ပြောတော့ဘယင်ကမင်းကွယ်ဖြစ်ရမယ်ပြီးပြီတော်ပြီမင်းရွှေလဲရပြီစိန်လဲတော်ပြီမင်းကမပြီးတော့အဲ့မှာ तू ကတောင်းပန်တယ်ဘယင်ရဲ့ရွှေစိန်မဟုတ်လေတခုခုတော့ပေးပါကျွန်တော်ဘယင်ရှီရပဲလိုချင်တာမစိုးပြတော့တောင်းတက်တယ်ဒီကနေ့ချက်တော်ညီကိုမောင်မကျွန်တော်တောင်းတက်ဖို့တော့လိုတယ်ဗျဘယင်ရှီရပဲ तू လိုချင်တာကဲဘယင်တနာသွားပြီမင်းတော်ပြီရွှေလည်းမပေးဘူးစိန်လည်းမပေးဘူးကဲဘယင်အိတ်ကတဲ့အိတ်ကိုကြည့်လိုက်တော့ဒင်္ဂါပြားရှိတော့ကဲရော့ဒင်္ဂါပြားမင်းယူသွားကွာမင်းအဲ့ဒင်္ဂါပြားနဲ့တော့လူဖြစ်မှာမဟုတ်ဘူးဘယင်ပေးလိုက်ကြတဲ့ကတော့ तू သိတယ်ဘာလို့အကုန်လုံးဖြုံးတာဟုတ် तू ကအကုန်လုံးကုန်သွားတော့မင်းဖြစ်မှာတော့မဟုတ်ဘူးလို့ဘယင်ထင်တာဒါပေမဲ့အဲ့ဒင်္ဂါပြားလေးကင်ပြီးတော့ဒါအဲ့ဒင်္ဂါပြားကင်သွားရင်သူ့အတွက်ကအနှဲငယ်စာပဲဖူးလုံးမယ်ဆိုတော့ तू ပြန်သွားတော့လမ်းမှာသူ့မိတ်ဆွေတယောက်နဲ့တော့တိုးတယ်တော့သူ့မိတ်ဆွေကတန်ငါတဲ့ငါအကြီးတကောင်ဖမ်းလာတော့သူ့မိတ်ဆွေကပြောတယ်ငါကွာတဲ့ဒီငါ့ကိုမင်းကိုရောင်းချင်တယ်ဝယ်ပါတဲ့မင်းဝယ်မှငါတို့မိသားစုအခုအစာစားမှာတမင်းစားသူတနာတတ်တယ်ဗျတနာတတ်တော့ဩဘယင်တော်ငါတနာငါလည်းသူပြန်တနာမယ်
တော့သူကပြောတယ်ဘယင်ငါ့ကိုဒင်္ဂါတစ်ပြားပေးတယ်ကွာကဲမင်းငါ့ကိုငါအဲ့ဒင်္ဂါနဲ့ပဲဝယ်မယ်ကွာကဲတော့မင်းယူသွားအဲ့ငါ့ကိုအဲ့ဒီလူကအဲ့သူ့ဘယင်ပေးလိုက်တဲ့ဒင်္ဂါနဲ့သူကပေးပြီးတော့အဲ့ငါယူပြီးထမ်းပြီးငါတဲပြီးအိမ်ပြန်လာအိမ်လေးရောက်ကောမိန်းမကိုပြောတယ်ကဲမိန်းမရင်ဒီနေ့ဘယင်နဲ့ထပ်တွေ့တယ်နော်ဘယင်ကတော့ဒင်္ဂါတစ်ပြားပဲပေးတယ်အဲ့တစ်ပြားတော့အခုလမ်းမှာပါသွားပြီဒီငါပဲပါလာတယ်ငါတကယ်ကျတော့ငါကူညီလိုက်တာကွာဒါပေမဲ့ကျင်းသေးတာတော့ဘယင်ပေးလိုက်တဲ့အရာတွေအားလုံးငါဆုံးရှုံးမိမယ်အကောင်းဆုံးပြန်ဖြစ်မယ်တော့ယုံတယ်ကွာကဲရောငါဟင်းသာချက်ကွာငါတို့စားမယ်အဲ့ချိန်မှာပဲသူ့မိမငါ့ကိုခုတ်ထစ်ပြီးအလေကိုဘိုက်ခွဲတဲ့အခါမှာအံ့ဩစရာဗျာအဲ့ငန်းဘိုက်တဲကသူခုနတော့ကလွန်ခဲ့တဲ့လပျောက်သွားတဲ့စိန်တုံးပြန်ပါလာစိန်တုံးပြန်ပါလာတာဟာအဲ့မှာသူတို့ပျော်တာထခုံတာတအိမ်လုံးစိန်ရသွားပြီသူစေတနာစိတ်နဲ့လှုပ်လိုက်ချင်းစိန်ပြန်ရသွားတယ်ဟာအဲ့မှာချက်ချင်းမတုံဆိုင်တော့ပဲချက်ချင်းဆိုင်ကိုသွားရောင်းဟာချက်ချင်းမဲ့သူစီစဉ်စရာရှိစီစဉ်တော့နောက်တစ်ကြိမ်ဘယင်နဲ့ပြန်တွေ့တဲ့အခါသူကတထေးဘွားနဲ့ပြန်တွေ့တာအော်ဒီဇလန်းလေးကိုလေ့လာတော့လေဒီစင်းရဲသားလေသူ့မှာဆုံးရှုံးပေမဲ့သူကဘယင်တိုင်းခန်းလဲ့လေတာနဲ့ကြုံအောင်သွားနေတတ်တယ်ဗျသူကဘယင်နဲ့သွားကြုံတော့သူ့မှာအမြဲတမ်းတစ်ခုမဟုတ်တစ်ခုတော့အဆင်ပြေလာတယ်သူစေတနာစိတ်မှန်ခြင်းဟာဆုံးရှုံးတာပြန်ရတယ်ဒီကနေ့ချက်တော်ညီကိုမောင်မတဲ့နဲ့ကျွန်တော်စေတနာစိတ်နဲ့ကိုးကွယ်ခြင်းဟာဆုံးရှုံးမှုပြန်ရစေတယ်အာမင်ဘယင်တိုင်းခန်းလဲလေတော့သူကြုံအောင်နေတယ်ဗျကျွန်တော်တို့လည်းဖယားရဲ့စိတ်နဲ့တွေ့အောင်နေဖို့လိုတယ်ဖယားစိတ်တွေ့ရင်ဖယားအကုန်ပေးတယ်ဘုရားနာမဘုန်းကြီးပါစေယာကုပ်မှာအားနည်းချက်တွေရှိတယ်ဒါပေမဲ့ဖယားစိတ်တွေ့အောင်နေတော့မိသဟာယဖွဲ့တော့အဲ့ကြောက်တိုင်ထူလို့သူကောင်းကြီးပြန်ရတယ်တော့ဒီကနေ့နံပါတ်1တိုင်သည်မိသဟာယကြောက်တိုင်ထူဖို့ယာကုပ်ကြောက်တိုင်အားဖြင့်အားပေးလို့တယ်နံပါတ်2ဒုတိယတိုင်ကတော့ဘာလဲဆိုမိုးတိမ်တိုင်ထွမြောက်ရာကျမ်းခန်းကြီး73ငွေ22ထွမြောက်ရာကျမ်းခန်းကြီး73 22ကျော်ဖတ်ပြခြင်းနဲ့သူတို့သည်နေညသွားနိုင်အောင်ထာဝရဘုရားသည်နေ၌ကလမ်းပြဖို့မိုးတိမ်တိုင်အားဖြင့်၎င်းည၌ကအလင်းပေးဖို့မိတိုင်အားဖြင့်၎င်းသူတို့ရှေ့ကကြွတော်မူ၏နေ့ချိန်၌မိုးတိမ်တိုင်ညချိန်၌မိတိုင်ကိုသူတို့ရှေ့မှရုပ်သိမ်းတော်မမူထွမြောက်ရာကျမ်းခန်းကြီး73ငွေ21မှ22ဒါတော့ဣသရေလမျိုးတွေတောထဲမှာနှစ်40ဖြတ်တဲ့အခါမှာအီဂျစ်ပြည်ကနေခါနာန်ပြည်သွားတဲ့အခါသူတို့ထွက်တာနဲ့ဘုရားသခင်ကနေ့ချိန်မှာမိုးတိမ်တိုင်နဲ့ညချိန်မှာမီးတိုင်ဆိုပါစို့သူတို့ယောက်ျားရွယ်6သိန်းမိန်းမနဲ့ကလေးပါရင်2သန်းကျော်လောက်လို့ခန့်မှန်းလို့ရသူတို့ရှိတဲ့နေရာလေးမှာပဲကောင်းကင်မှာနေ့ချိန်ဆိုရင်မိုးတိမ်တိုင်လေးဖြစ်အဲ့မိုးတိမ်တိုင်လေးကရိတ်နေတာတခြားနေရာနေပူတယ်သူတို့နေရာလေးရိတ်နေဘာကြောင့်လဲဆိုတော့သူတို့ကဖယားဥဆောင်မှုနဲ့သွားလို့ပြီးညကျရင်အဲ့မိုးတိမ်တိုင်လေးကဘာဖြစ်သွားလဲမီးတိုင်လေးဖြစ်သွားဒီမိုးတိမ်တိုင်ကပဲမီးတိုင်ပြန်ဖြစ်တာဒီနေရာလေးမှာပဲအလင်းဖြစ်နေဟောတောထဲမှာဆိုမွေကီမီကောက်ဘာညာဝင်လာလို့မရအောင်အလင်းဖြစ်နေဘာသာသူတို့ဖယားဥဆောင်မှုနဲ့သွားနေလို့တော့ဒီကနေ့အားပေးခြင်းနဲ့ဒုတိယတိုင်ကသင်ဟာသင်အိမ်မှာသင်ဥဆောင်တာလားဒါမှမဟုတ်သင်ခင်မုန်းဥဆောင်တာလားသင်ဇနီးဥဆောင်တာလားသင်သားသမီးဥဆောင်တာလားဒါမှမဟုတ်သင်အိမ်မှာဖယားဥဆောင်တာလားအာမင်ဒီကနေ့ချက်တော်ညီကောင်မတို့ကကျွန်တော်တို့ကဖယားဥဆောင်ခိုင်းဖယားဥဆောင်ရင်လေအစင်ပြေခြင်းတွေတော့သူလိုက်ပါလာတာဖြစ်တယ်။တောင်တို့ကနေ့ချိန်မှာတဲ့မိုးတိမ်တိုင်ညချိန်မှာဘာတိုင်လဲမိတိုင်အဲ့ဒါလေးကပဲပြောင်းလဲဖြစ်အဲ့ဒါလေးကပဲဖြစ်။ဒါကြောင့်တို့နှစ်40လုံးလုံးသွားတာအစင်ပြေနေတယ်။ဒါပေမဲ့သူတို့ရှေ့ကနေဘသူရင်ကြွလဲဖယားကြွတယ်။အော်ဒီကနေ့သင်အိမ်မှာကျွန်တော်တို့ကိုဥဆောင်မှုပေးတာဖယားသခင်ဖြစ်ပါစေအာမင်။ထိုဖယားဥဆောင်ရင်ငြိမ်ဝတ်တယ်အေးချမ်းတယ်အေးအေးဆေးဆေးနဲ့အောင်မြင်မှုရတာဖြစ်တယ်။နောက်နံပါတ်2မိုးတိမ်တိုင်ရဲ့အထိပ္ပယ်ကဖယားလမ်းပြမှုခံယူပါ။ဘုရားသခင်လမ်းပြမှုပဲခံယူရမယ်။နောက်ဒီကနေ့နံပါတ်2တိုင်သည်ဖယားလမ်းပြမှုခံယူပါ။နံပါတ်1တိုင်သည်ယာကုပ်ရဲ့ကြောက်တိုင်ကဖယားနဲ့မိဿဟာယဖွဲ့ပါ။ဖယားနဲ့ကြုံအောင်ပဲအမြဲနေပါ။ဖယားနဲ့အမြဲနေပါ။ဒုတိယတိုင်ကဖယားလမ်းပြမှုခံယူပါ။အဲ့လိုဖယားလမ်းပြမှုခံယူရင်ဖယားလမ်းပြမှာဖြစ်တယ်။နံပါတ်3တတိယတိုင်ကဘာလဲဆိုကြေးဝါတိုင်တတိယတိုင်ကကြေးဝါတိုင်ဓမ္မရာဇဝင်တတိယဆောင်ခန်းကြီး9အငယ်15ကနေ16ထိဖိုင်တွေ့ရအင်္ဂလိပ်ကျမ်းစာမှာဆို First King chapter 7 verses 15 to 16အဲ့တော့ဒီဓမ္မရာဇဝင်တတိယဆောင်မှာ
အခန်းကြီး9:15နဲ့16ထိဖတ်တဲ့အခါမှာရှောလမုန်မင်းကြီးကတဲ့ကျွန်တော်အဲ့ဒါလေးဖတ်ပြခြင်းတယ်သူဗိမာန်တော်ဆောက်တယ်ဗျသူကနန်းတော်နဲ့ဗိမာန်တော်ဆောက်တာရှောလမုန်ကနန်းတော်ဆောက်တာ73နှစ်ကြာတယ်နော်ရှောလမုန်ကနန်းတော်ဆောက်တာ73နှစ်ဗိမာန်တော်ဆောက်တာ9နှစ်ကြာတယ်အဲ့တော့သူဗိမာန်တော်ဆောက်တဲ့9နှစ်အတွင်းမှာတဲ့သူဆောက်တဲ့အခါမှာတဲ့ဘာနဲ့ဆောက်တယ်လဲဆိုတော့တဲ့လေဗနုန်တောကတက်သားအာရရက်ပင်နေနဲ့ဆောက်တယ်အာရက်တိုင်ဆိုတာကအာရက်ပင်ဆိုတာအစ္စရေးမှာအာရက်ပင်ဆိုတာကနော်ကျွန်တော်မြန်မာပြည်မှာဆိုကျွန်းပင်နေလို့မျိုးပြောချင်တာအကောင်းဆုံးတက်သားနဲ့သူဆောက်နော်အစ္စရေးမှာသူကဘယင်လေသူဘယင်ဆိုတော့သူ့နိုင်ငံမှာအကောင်းဆုံးတက်သားနဲ့ဖခင်ရဲ့ဗိမာန်တော်သူဆောက်ဘယ်လောက်ကောင်းလဲအဲ့တော့သူဆောက်တဲ့အခါမှာတဲ့အဲ့မှာဒီဗိမာန်တော်ဝင်လာတဲ့ကနားပြင်လို့ခေါ်တယ်အဲ့ကနားပြင်မှာထူဖို့အတွက်ကြေးဝါတိုင်2တိုင်သွန်းလောင်းတယ်အဲ့ဒါလေးကြောင့်ဖတ်ပြခြင်းနဲ့ဓမ္မကျော်စဉ်တတိယဆောင်ခန်းကြီး9အငယ်15ကနေ16မှာထိုသူသည်အမြင့်18တောင်လုံးပတ်12တောင်ရှိသောကြေးဝါတိုင်2တိုင်ကိုသွန်းလေတိုင်ပေါ်မှာတင်စရာဖို့အမြင့်9တောင်ရှိသောကြေးဝါတိုင်ထိပ်2ခုကိုလည်းသွန်းလေတကယ်အကျော်မော်တွေခေါ်ပြီးသူဆောက်တဲ့အခါဘုရားရဲ့ဗိမာန်တော်ပြည့်တော်ဒီကနားပြင်ဝင်လာတဲ့သူတွေစိတ်ချမ်းသာအောင်သောကြေးဝါတိုင်2တိုင်ထောင်ထားတာကြေးဝါတိုင်2တိုင်ဆိုတာကဒီကနေ့ချစ်တော်ညီကိုမောင်မဗိမာန်တော်ဝင်လာသောသူဟာလေနှုတ်ကပတ်တော်လို့ခေါ်တဲ့ဓမ္မဟောင်းဓမ္မသစ်နှုတ်ကပတ်တော်နဲ့စတွေ့ရမှာဖြစ်တယ်ကျွန်တော်ရဲ့နှလုံးသားကလည်းဗိမာန်တော်ကျွန်တော်ရဲ့ဗိမာန်တော်ရဲ့ကနားပြင်မှာဘာရှိရမလဲနှုတ်ကပတ်တော်ကြေးဝါတိုင်ဆိုတာဒီနှုတ်ကပတ်တော်တိုင်2တိုင်ရှိနေရအာမင်နောက်အခုလေကြည့်သူတို့ဝင်လာတဲ့ခါဒီတိုင်2တိုင်ကိုသွန်းလောင်းထားတယ်အဲ့ကြေးဝါတိုင်နဲ့သူတို့ကသွန်းလောင်းပြီးတော့တဲ့အဲ့တိုင်2တိုင်ကိုနာမည်ပေးတယ်ဗျကျွန်တော်ဖတ်ပြမယ်300ခန်းကြီး9:21ထိုတိုင်တို့ကိုဗိမာန်တော်ကနားပြင်မှာစိုက်ထား၍လက်ရတိုင်ကိုယာခေလက်ဝဲတိုင်ကိုဘောဇအမိဖြင့်မှဲ့၏ဓမ္မရာဇဝင်တတိယဆောင်ခန်းကြီး9အငယ်21လက်ရတိုင်ကိုယာခေနဲ့လက်ဝဲတိုင်ကိုဘောဇတဲ့ယာခေနဲ့ဘောဇကျွယ်ဝခြင်းဒုက္ခချမ်းသာလို့အဓိပ္ပာယ်ရဒီကနေ့အားပေးခြင်းနဲ့သင်ဟာသင်ရဲ့နှလုံးသားသင်ရဲ့ဗိမာန်ဖခင်ရဲ့ဗိမာန်သင်နှလုံးသားဖခင်ရဲ့ဗိမာန်မဲ့ဖခင်ကျင်းဝတ်တာအဲ့ဖခင်ကျင်းဝတ်တဲ့နေရာမှာသင်ဟာနှုတ်ကပတ်တော်ကြေးဝါတိုင်2တိုင်ထောင်ထားရင်ကျွယ်ဝခြင်းစီးစိမ်သူ့ဟာသူလိုက်လာမှာဖြစ်တယ်အာမင်တောင်ဒီကနေ့တတိယတိုင်ဒီဘာတိုင်2တိုင်ထောင်ရမလဲကြေးဝါတိုင်2တိုင်ကျွန်တော်ထောင်တတ်ဖို့လိုတယ်တောင်ဒီကနေ့ကြေးဝါတိုင်ထောင်တဲ့အဓိပ္ပာယ်ဟာဖခင်ရဲ့နှုတ်ကပတ်တော်တိုင်2တိုင်ကိုကျွန်တော်ရဲ့နှလုံးသားဗိမာန်မှာအမြဲတမ်းမလုပ်ရမလဲထောင်ထားတဲ့၍ဒီနှုတ်ကပတ်တော်ကပဲတင့်ကိုယာခိန်နဲ့ဘောဇကျွယ်ဝခြင်းစီးစိမ်ဖြစ်စေမယ်ဘုရားနာမဘုန်းကြီးပါစေနှုတ်ကပတ်တော်၌သွားဖို့လိုတယ်ဒါနှုတ်ကပတ်တော်တိုင်2တိုင်ကြေးဝါတိုင်2တိုင်ထောင်မှုဖော်ပြလိုတယ်နံပါတ်4တိုင်ကဘာလဲဆိုပန်းတုံးတိုင်ဟေဘရဲဝရစာခန်းကြီး7အငယ်1ကိုကြော်ဖတ်ပြခြင်း ဟေဘရဲဝရစာခန်းကြီး7ငယ်1ထို့ကြောင့်ဤများလောက်များစွာသောတသက်ပေါင်းတို့သည်ငါတို့ကိုဝန်းရံလျက်ရှိသည်ဖြစ်၍ငါတို့သည်နောက်ဆက်တတ်သောဝန်တို့ကို၎င်းဒုစရိုက်ကို၎င်းပယ်ရှား၍ငါတို့မျက်မှောက်၌ရှိထားသောပန်းတုံးတိုင်သို့ရောက်ခြင်းကအာမလျှော့ပဲပြေးကြကုန်အောင်ကျမ်းစာကပြောတယ်ဟေဘရဲဝရစာရေးတဲ့ကျမ်းပြုဆရာပြောတယ်ဤမြတ်လောက်များစွာသောတသက်ကငါတို့ဝန်းရံထားတာတဲ့ဒါကြောင့်လည်းနောက်ဆက်တက်တဲ့ဝန်တွေဒုစရိုက်တွေအကုန်ဖယ်တဲ့မျက်မှောက်လိုက်ထားတဲ့ပန်းတုံးတိုင်ကိုအရောက်သွားမယ်ဘုရားနာမဘုန်းကြီးပါစေဒီလောကမှာယနေ့ဒီအသက်ရှင်ရတာနောက်ဆက်တက်တဲ့ယောဂအခက်ခဲတွေကိုဘုရားဖယ်ထားလို့ဖြစ်ပါတယ်သင်ဖယ်တာမဟုတ်သင်ဆုတောင်းလို့ဘုရားဖယ်ထားတာဖြစ်တယ်ဒါဒီနေ့ရှိတဲ့ယောဂကြီးလွတ်ကင်းဖို့လဲဘုရားဖယ်မှာလွတ်ကင်းမှာဖြစ်တယ်ဒါဒီကနေ့ကျွန်တော်တို့သွားမှာပန်းတုံးတိုင်ကျွန်တော်မှာပန်းတုံးတိုင်ရှိတယ်သင်မှာပန်းတိုင်ရှိတယ်လူတိုင်းမှာပန်းတိုင်ရှိတယ်ဗျ။ဒါလူဟာမျောလင့်ချက်နဲ့သက်ရှင်လား။ဒီနေ့ကျွန်တော်ယုံကြည်သူတို့ပန်းတုံးတိုင်ဟာကျမ်းစာထဲမှာထာဝရကာလအထိပန်းတုံးတိုင်ရှိတယ်။ဒါဒီနေ့အားပေးခြင်းနဲ့ကျွန်တော်တို့ကပန်းတုံးတိုင်ဆိုတာမှတ်ထားကျင်းသေးရောက်မှာ။ကျင်းသေးရောက်မှာ။ဥပမာဆိုပါစို့ယောသရဲ့ပန်းတုံးတိုင်ကသူအသက်ငယ်ငယ်လေးမှာကျယ်ရီလာတွေကောင်းလိုင်းနေရဥညွန့်နေဆိုတော့သူဒုတိယဘယင်ငံဖြစ်ဖို့သူ့ရဲ့ပန်းတိုင်ဖခင်အရောက်ပို့တယ်သူ့ကိုဒါဝိတ်တစ်ချိန်လုံးချီးမွမ်းတာသူ့ရဲ့ပန်းတိုင်ဂေါလေးကိုနိုင်ပြီးတဲ့အခါဘယင်ဖြစ်တယ်ချက်ချင်းဘယင်မဖြစ်ပေမဲ့10နှစ်ကျော်လောက်ရှောလူတတ်တာသူပြေးရသေးတယ်ရှောလူတတ်လို့ဒါဝိတ်ပြေးတာသနာဖို့ကောင်းတယ်10နှစ်ကျော်ကြာတယ်
Now Dawega Lushema or Topini do. Paya a shema to be. Lushema or Dawego Luriabulu, the art of Topini do. Sholutalu to Doka Yadu. They need Kalitenta Dama, Lushima, Doka Yolaki some chew. Paya shema, Shemian Gedo, Chimio Chinshire. Amen. Down to a Payashima to be a man. The change not to be impediment to Panda and be in people way. Jova, Doka Singere Miaikane. Lushimaro to Doka Yobi me, a chain tano to ship she hunter, no she ham bugone. Down the Chetonico Monma, January and number lead tiny. Imialo Tati, Wayantari, de Mabune. Then take my Pia Lord of Begia, Anagama Ditalolime, Pianama Bonchibasi. The Tati go then Yat Habi Suye, Bandang with the Yatlanta Puvelure. Down the Nicharu, Bandang yet be a chain the Yomi Bandona. Then to a chain the Yama. Then now shut the ya alum pay. Take the chazi de ya pay. Pay out that Shizi Jishu, then Bandai. They need online and not town and Nico Mamma, they know what to Harris Gabioreva. They know a 9 man she de Bandai will pay a Yapulime. Piamioman, they know a 9 man she de Bandai will pay a Yapulime. Pianama Bonchibasi. Da Alungu Janaruga, one can't have a balloon. Then Bandai Yola lime. Then Jongian then Kanzam. Out in a Bandai Yauam. Namanga Taya Baleso. Sa dime of Chipulure. Sa dime of Chia. Gaujan Kani Sako and a such up. Gaujan Kani Sako and a such up. Jonelli Papiachin. Now Gaujan Kani Sako and a such up. Lord I Mayamuga, not to let you sa dime chili. The Nichadoni Gomama, Logama Payaga, Janarugo Pazena, and now level BGB Soyemo Mahobu, a shiji con anju. Dojana Payago Miamiaji, Apo Mioji. Payan got con Athentan Tayame. Now upon your G de Duma con Chidi. A good Lota Mimaji, Londa Rua Toro Gomoraga Tolare. Ludiro Biabi. I mean, Namatown Yenia Bala. Bound Toro Gomora through Nizino, Namatown Tapuli. Come in among your town of Jews or Namatown Boo. Loka Matajan, Namatown, and do them Pialum Lopu. Now come in among your Bob Jews or Bomb of you, did I mean Zora Mupire. And now Lemagine, they chap your Tara. I Namatown on Legida Sarim. Down in the Apilure, General Namanga, time with 3 times. They are Bana in Wamedu, sick the Chaziari, sick Buziari, show Magine. So ye in Jane name. The Kali Pawinjin, Yaka Chinny, Amshe, sick the Chazi, they are shall be Namatown, then Twayam and then Bandang of Piana with what Piaga then boom, Army. Down in the not town that thought to a Bana in Yode. Namatown that thought to a sardine shit. Down there, chain to a me, Janok not town dula, Damo Namatown dula. I don't know that Mima to Tolara go canaro Yoni be. Damn it, 2 Sika Torum Gomora Zigbala. A woman Mata Torum Gomara Zigbare to the Namatown Tapu. Now they are not but the Ago, not town. I not townly County Chili, Pianama Bonji Bazi. Down there, not town. Down there, Sandime people, not town that do Piam. Number chop, Diane, but I les or les wait die. Les wait die. Either I would do Kanji Kone and get the sage or Papiagene. Either I would do Kanji Kone and get the say. Todo more the game for looked on. Les wait die night, Hamango, Swechajai, Shembayan les sick door pili. Amen. General Alon did a dime. Either dane more the game, ha, Maunama won't wait or the worship. And I just am a very tana. Either I would do Kanji and a Konego pine to Yali. Morgue are it. 2 bad with the misera. 2 Morgue a me, Mount yet the Mia either. Or more again either. Mount to one west or the one you ship. Either I got me be up shit kama, more the gega, the Gaza on me. Did the Gaza more the gega took me ah. To other shenabia Google. 2 young Gijan to kind. Wamata young Gijan take kindly, Sarah, and you swell later. Now, when Jijo Haman Sorepoga, 2 Lareka, Lurai Union. More the gay 2 Uminu, more the gay at the Shenapia over Uniona. Lu Uminu to Piave Uniona. Piave Union, Lu Uminu are last to be Eddie Mortegay, Les Red, I never followed. I mean, Paya Union be Payao, go where Mortegay. Do go to me, do quite people, Les Red, I looked at her. I mean, Payao when need I Union suit down only. Eddie Winjijo Haman. Eddie Mortegay so that the Gamugo. Doka people looked at it, Les Wedaima, Haman, when Jijoka, 2 to Biancanzar. That's my dying guitar.
Now India Pigasa, Kusha Pitang, Time Bitiana Sakonapio, Oxore, Shembian, Ashwe Yuye, Shusha Nandoga, Winjijo. Tunamabule, Hamam. Town Abijane, Tango to me about to cup people, Lezueta in Tatabia, Paya a chancy machine, Lologo meow, Ami. Then to a below Annie Shishi, Paya a quima being Annie Remia. Then to a dokari below to ya, Paya a quima being, I dokarema, Manea, then Banang Yama. Oh, down to Malay Chili. Morgate was looked at, Lezueta, Mahaman to be upset. To the Badra di Hama, Doka people looked at. I mean, more the gaze or the Gamuaro. Haman Shima, Domata Mamu, Dumatabu, to Payashi, where do taude. Eri Haman will pay see. Down in Chato, Nico Mama, they are Piazana Shima, do Tom, and do Mobu, Payashi do tau. Then the Doka Shima, Anyaka, Medu Mobu, Payashima, Anyaka, one come. Then the Logaji Shima, do tau Pido, a Shompiya Medumo, Payashima, do tau Sutao. Then suit down Jengo, pay a little mapshete, Ami. Morgue suit down ye, and 2 TV and it look worry. Dodger Morgue to suit down 10 ye, les way dying and Lumia Chim, Georgiana, Annie Dine and Lumia mapshete. Number Cone, now so, number Cone Tayaro Bales Rock. Lawa Katai. Jarugumiam Jagin Poro Mingla Kanyua mapshete. Poro go Jaru Wenzaya mapshete down, Lawa Katai. Lawama buying God dying loop papa. Lawa buying Lawama Kapi Tane Jailu, Lawa Katai no papa. Young Kani Sako and Sangama. The Kishuya Lawa Katai no Namare. Magrala Marine, Neneli Dalichano, Neneli Papiajene, Young Kani Sako. Again a Sangama. Yeshui Lawa Katai no Nama, Merone, Mapcheto Kalopai, Mia Mari, Magrala Marido the Yanijai. Lawaka Tainona, Mumi de Yanida, Mudarea solo, Johan Tamanotia Bebar. Mumi Toya Mudadia. To Lawaka Tainona, Yanni Lulamdi. Turu Chanjaniti Pure. Dini Abijene. They are Kara Nama Yeti do to Pepper. The Chua Wujiboma Yeti, the Chua Tapina Boma Yeti, the Chua Lokaunian Boma Yeti, the Chua Nan Loyan Gong Semti, so they go Eugene Yeti. They ne Chanoka, Gardine Yeti do to Piam, Ami. To God, I ne yeti do to Piata when you day. Down in any time, corner time, Jaru bed tiny net the shimney. That out Jaco ye chop time get to make Haya Pueba. More time get to Pia Lampia Mukanyuba. Jiwa time not time get to Nogabado, the mount of Mathesur, Nogabado Netwaba. Pan don't dine then chain the yum. Sa dine get to Namale Chivulur, not town the Pulur. Les way dine get to Janutua Doka Alongo, Payaga, Queka Vido, something time up. Lawa Katai look correct, Garan Chi Martin Yativa. Tengo the Talumpia County Pime. Jana the Yak Chinsi Dine Boma, Piata County Pibasi. Sutam Jabazu, Pia, Jagayare, the Asgati Sousia Pisiva, Dine Kwana Dine Night, Janrudi, Midi Dine Ampian, the Shiami. Shawyame Dine, Sawyame Dine Nigo, Gowns or Nale here. Lawaka Dine Don Night, Yeti, Liet, Goro Apia, the Shenai to Miapisiva. Ishunaman and Sutam Sakabare Pia, Ami. Along Popia County Pibasi.